ချင်းပြောရင်ဆရာဝန်နေလို့ခွဲစိတ်ပြီးတော့မကုနိုင်ဘူးဆရာမဒါပေမဲ့သူ့နီးနဲ့သူ့ခံနေရသူကတအားဆွမ်းတယ်ဟုတ်တယ်တအားဆွမ်းတယ်ဘုံဒါမျိုးတွေ့ကိုမတွေ့ဘူးလားပြီးတော့ဒီတဲ့ရွယ်ရ90ကျော်ပြီဒါပေမဲ့ပြီးတော့မတွေ့ဘူးတွေ့ဘူးစနားလဲပြီးတော့တိတ်ကြားရအောင်မျက်စိကလည်းမျက်စိနဲ့နားနဲ့ဆက်နေတာဆက်နေပြီးတော့လေဗျာတပည့်တော့ပါးရတယ်ရီလိုက်လို့ရှိရင်ရွဲ့နေဗျာအဲ့ဟိုဆရာမရီကြည့်စမ်းမှဆိုရီကြည့်လိုက်တဲ့ခါကျရွဲ့ပါးရရွဲ့နေတဲ့ခါကျဆရာမအဲ့လိုတိတ်လိုက်တဲ့တပည့်တော့လုံးဝလေတိတ်လည်းပြီးတော့တပည့်တော့အားလုံးကိုကြည့်လိုက်တဲ့ခါမှာပြီးတော့ကောင်းကင်ကိုရောက်တော့အလင်းတန်းနေပြီးတော့ပုံမြင်ရတပည့်တော့ကိုဟိုအရင်မြင်ဦးတဲ့လူတွေကတပည့်တော့အခုမြင်တဲ့ခါမှာထူးဆန်းနေအမြင်အားရအရန်ကောင်းတယ်ဗျာအဲ့လိုတွေ့ရပါတယ်ဗျာကဲဆရာမတို့ကတကယ်ကိုခုပေးတဲ့လူတွေဆိုတော့ကျမတို့ကပြီးတော့တို့ကဒီကျေးဇူးလက်တင်ပါဗျာပြီးတော့လို့ဆိုရင်ညရိတောင်ကြားတယ်အိမ်ကြလည်းကြောက်ခဲတွေရောမြင်ရတယ်အကုန်မြင်ရတယ်အကုန်အံ့ဩနေပါဗျာတပြီးတော့မှမမြင်ရတာတွေမြင်ရတဲ့ခါကျတော့လေရန်ကိုအံ့ဩပြီးတော့ဖြစ်ခဲ့နောက်ပြီးတော့တို့အရင်ရှေ့မှာကုတဲ့လူတွေလည်းအကုန်လုံးပျောက်ကြတာပဲဗျာဘာပဲဖြစ်ဖြစ်လေအကုန်ပျောက်တာဟိုလူကလည်းပျောက်တယ်ဒီလူကလည်းပျောက်တယ်အဝေးတွေကနေလာကြည့်ရတယ်ပျောက်တယ်ဆရာမကလည်းတကယ်ဖျားစာတွေရွတ်ပြီးကြည့်ရဟုတ်အဲ့လိုထူးဆန်းပါလေဗျာဆရာမဒီမှာတစ်ခါကုလိုက်တဲ့ခါကျပြီးတော့အရန်ကိုကန်ကောင်းတယ်ပေါ့ဗျာအခုမျက်စိလည်းမြင်သွားတယ်ပြီးတော့ကြက်မကြီးလည်းကောင်းတယ်ဒီဆိုဒီလေးပဲထားနိုင်မထိုင်ဘူးအဲ့လိုဆရာမအကုန်လုံးလုပ်ပြီးပါရွက်တာပါရွက်တာလည်းပျောက်သွားတယ်အဲ့ဒါဟိုလေနှိပ်ပြီးဘယ်လောက်ကြာမှပျောက်အခုနှိပ်ပြီးအဲ့ချက်ချင်းမဲ့ရွဲတယ်လို့မရှိရီလိုက်လို့ရှိရင်ပုံမှန်ဖြစ်သွားအဲ့လိုပုံနှိပ်တာလက်နဲ့နှိပ်ရလားအဲ့သူကြီးချောင်းတွေပါနေနှိပ်လက်နဲ့ရောကြီးချောင်းလေးနဲ့ဒီချစ်တဲ့ခါမှာပြီးတော့မျက်နှာကြီးမဲလာတယ်ဗျာဟုတ်လားမဲကြီးတွေထွက်အဲ့မဲကြီးတွေကဘာကြီးလဲဆိုတော့ပုံဟိုဟာပေါ့မဲကြီးတွေကလေသူကအဲ့လိုမဲကြီးတွေဖြစ်တာဟုတ်တယ်အဲ့မဲကြီးတွေစိတ်တွေပေါ့ဗျာတွေးကြောပိတ်တဲ့နေရာတွေတွေးပုတ်အစိတ်အဲ့အစိတ်တွေအစိတ်တောက်အဲ့လိုထွက်လာတဲ့ခါကျပြီးတော့မဲကြီးတွေဒီမဲကြည့်အောင်ဒီမဲကြည့်အောင်ကြည့်တော့မဲကြီးတွေပြီးတော့ဗီဒီယိုလောင်ရိုက်တာအဲ့မဲကြီးထွက်လာအဲ့ဒါတွေကခဏလေးကျရဲပြီးပြောက်ပျောက်သွားပြီးတော့လုံးဝကိုကောင်းတယ်ဗျာဟိုအဲ့မဲကြီးပေါ်တာဟိုကြီးကြောင်းကြီးနဲ့ဖိဆွဲလို့ဖိချစ်လို့ကြီးကြောင်းနဲ့ပြီးဆွဲတာပြီးတော့နေလို့တောင်ကောင်းတယ်ဗျာသူကဖိဆွဲတတာပဲသူကတတာလေးလောက်တော့တာပဲအမေတပည့်တော်ရဲ့ဖြစ်နေတဲ့ဟာတွေကစမအဲ့လိုလုပ်တဲ့ခါတွေကတပည့်တော်ဖြစ်နေတယ်တပည့်တော်ဒါတွေညောင်းနေတယ်ဒါတွေကိုက်နေတယ်ဖြစ်နေအဲ့ဒါတွေကစမလောက်တော့တဲ့ခါကျပြီးတော့အဲ့လိုဖြစ်အဲ့တော်တော်လေးကိုတပည့်တော်ကောင်းနေခုကြတာလေလုံးဝမြင်းနေတာပေါ့အနာနဲ့စေတွေ့တဲ့သဘောပေါ့နော်အဲ့အညိုတွေပေါ်လာအညိုတွေပေါ်လာအဲ့အညိုတွေပေါ်တာကိုပဲဆရာဝန်တွေကယာကြီးကိုချစ်ချလိုက်လို့ဒဏ်ရာရတယ်တွေးထွက်တယ်ဆိုတဲ့ပုံစံမျိုးချင်းနေတာဟုတ်မဟုတ်ဗျာအဲ့ဒါမဟုတ်ဒါက तू ကတွေးကြောပိတ်တာဖွင့်လိုက်တော့လေအဲ့တွေးကြောတွေကပွင့်သွားတဲ့ခါကျဒီဟာလေးတွေကမဲလေးတွေပေါ့ဖြစ်တာအဲ့ဒါပေမဲ့ချက်ချင်းပြောက်သွားတယ်ခုချက်ချင်းဆီယမလည်းခုပြီးခဏလေးပြောက်သွားတယ်သူလောက်တဲ့အချိန်မှာအစိတ်တွေထွက်တာပေါ့စိတ်တွေထင်တာတော့အစိတ်တွေထင်တာပါတော့အဲ့ပြီးတော့တွေးကြောပိတ်နေရတယ်အစိတ်တွေအဲ့လိုဖြစ်နောက်တော့ဝဲရအလင်းနန်းတွေတွေ့တယ်ဆိုတော့အရင်တော့မတွေ့ဘူးလားဘလို့မတွေ့ဘူးဗျာအခုတပည့်တော်ကလေဆရာမလည်းကုပြီးတော့တပည့်တော်ကဆရာမကြီးလိုက်ပါအောင်ဘေးကိုဆိုတပည့်တော်ကြီးလိုက်တဲ့ခါကျတပည့်တော်ကိုယ်တိုင်ခန္ဓာကိုယ်ကြီးကလည်းပေါ့ပါပြီးတော့ဟိုကဟိုမြောက်တက်သွားလို့ခံစားရတယ်အဲ့လိုခံစားရတယ်ဗျာပြီးတော့အကျော်တွေပြတ်လာပါတယ်အကျော်တွေလည်းပြောဒီမျက်နာတွေကလည်းတပည့်တော်အရင်တော့ကြာပြီးပြဖြစ်တာအဲ့ဒီပြတ်တာလင်းဖြတ်မယ်လို့ထင်တာပေါ့နော်အဲမျက်နှာကြီးကဒီလိုက်လို့ရှိရင်အဲမျက်နှာပါးရွက်အဲ့ဒါကြာပြီကြာတယ်ဒီလိုမှပြီးတော့ပျောက်အဘဲသွားမပျောက်ဘူးအခုအစမနဲ့မှအကုန်ပျောက်အခုပြန်ရီလိုက်ရင်ပြန်ရွယ်သေးလားမရွယ်ဘူးဗျာရွယ်တော့နော်ရွယ်တော့အကုန်ကောင်းတယ်အဲ့ဒီကြောင်းနဲ့ချစ်တဲ့အချိန်မှာဟိုနာကျင်တာလို့ခံမရဖြစ်တာခံရတာမရှိပါဘူးဗျာနာကျင်တာမရှိဘူးဆရာမတို့ဒီဟိုသွေးကြောပိတ်တဲ့နေရာလေးတွေဆိုနည်းနည်းနားတူပေါ့ခံစားရတယ်နော်ဒါပေမဲ့သွေးကြောပိတ်မပိတ်ဘာမှမဖြစ်ဘူးတာလေးလောက်တာတာလေးဒီကြောလေးတွေဆိုဘုမောလဲတကယ်ဒီကိုလေးလောက်တော့တာလေဘာမှမဟုတ်ဘူးသူတို့လောက်တာလဲနားကြလဲအကြောင်းမရှိဒါပေမဲ့ကိုပိတ်နေတော့နည်းနည်းနာမျက်စိတစ်ဝိုက်ပေါ့မျက်ခုံးလို့မျက်ခုံးလို့အဲရားရုပ်တက်ဒီလိုချစ်ပေးအောက်လို့ဒီလိုချစ်ပေးတဲ့ခါကျတော့နှာခေါင်းဘေးညာမဲကြီးတွေပေါ့မဲကြီးတွေထွက်
အဲ့မမိတ်တဲ့ဘာလဲဆိုဒါကြာလိုက်ဖြစ်နေလို့တဲ့ဒါတဲ့အမေကြီးကတဲ့ကြာလိုက်ဖြစ်နေလို့ဒီလိုဖြစ်တာတဲ့ဆရာမအဲ့မမေကြီးပေါ့အဲ့မမေကြီးကခဏလေးကြပြောက်တာခဏလေးဆိုပြောက်တာသူချစ်တုံးကိုပဲဒီလိုလေးပေါ့ဟုတ်လားတွေးကြောပိတ်တဲ့အတွက်ပြီးတော့တင်ပါတယ်အဲ့မြာတွေးကြောထုံးနေနေရတယ်တွေးရပုံတယ်အဲ့လိုချစ်လိုက်တော့ဆိုအဲ့လိုဖြစ်အဲ့လိုသူများတွေပြောသလိုလေမျက်ရည်အကြီးပေါက်သွားအောင်ဒုကြီးနဲ့ထိုးတာလေပါဗျာတပည့်တော်လူမျက်လုံးကိုကြည့်သွားလာသမျှလူတပည့်တော်အဲ့နေတနေ့ကို3ခါသွားတာဗျာဆရာမကြီး3ခါဘယ်လိုလဲဆိုတော့တပည့်တော်အိမ်ကလူတွေရောဘသူရောဘဝအကုန်လိုက်ပို့တာပေါ့ဗျာလိုက်ပို့တဲ့အခါမှာလဲဘေးကလူတွေကမြင်သွားပြီကျမဘယ်လိုလာတော့6တော့တော့မထောက်နိုင်ဘူးလူကြီးထမ်းခေါ်လာတာကားပေါ်ကြီးခေါ်လာသူဖေးဘုတ်တွေအကုန်ရိုက်ထားတာပဲဗျာအဲ့ဒါမယုံစရာမရှိဘူးဗျာသူတို့ကိုယ်တိုင်ပြောတာပဲနော်သူတို့ကိုယ်တိုင်ပြောတာပဲတပည့်တော်တို့ကနေပြီးတော့ဆရာမဘက်ကလိုက်ပြီးလောက်ကြံပြီးပြောတာလည်းမဟုတ်ဘူးဒါပေမဲ့ရှင်းရှင်းပြောရရင်ဆရာဝန်နေလို့ခွဲစိတ်ပြီးတော့မကုနိုင်ဘူးဆရာမဒါပေမဲ့သူ့နီးနဲ့သူ့ခံနေရတယ်သူကတားဆွမ်းတယ်ဟုတ်တယ်တားဆွမ်းတယ်ဘုံဒါမျိုးတွေ့ကိုမတွေ့ဘူးလားပြီးတော့ဒီတဲ့ရွယ်ရ90ကျော်ပြီဒါပေမဲ့ပြီးတော့မတွေ့ဘူးတွေ့ဘူးလားမို့ခမရဆရာဝတ်အမေမဟုတ်လားဟုတ်တယ်ဆရာဝနီးပညာနဲ့မျက်စိကိုမကုခဲ့ဘူးကုခဲ့တယ်အဲ့တော့ဘလို့ဝေဒနာခံစားလို့တွားကုတာကုတဲ့အခါကျအချိန်တွေကဘလို့အရန်နာတာပေါ့ဆရာဟုတ်ပုံ